li bo ele kaung mai le bo no ha ta le bo di le mya ni yau ma phit pyat tat de ai nau yi zalan le ha ta le no ra bo ho khat tat twa kaung ma le bo no a bo ri mai sa ne elo bo no lut let paw ba de myu bi ti yau bo shin ho yo ba si di ga ba mye yin bu sia rue khana mai lai le yo le kan chi အဆောင်မရှိတောင်ပန်မြတ်တခါမင်းစိတ်ကူကိုခြိုက်လို့ရွှဲ့လွှဲမှာဒီကားရဲ့မှာတော့ကျွန်တော်ကဆရာကြီးဘာဆရာကြီးလဲဆိုမသိကျင်လာကြည့်မင်္ဂလာဦးဇနီးမောင်နှံတွေကိုသူတို့မဲဖောက်ပေးခါမှာပောက်သွားတယ်ပောက်သွားတော့သူတို့ကိုဟန်နီမွန်ထုတ်တယ်ပေါ့နော်ဟန်နီမွန်သွားတဲ့အချိန်မှာအမဟန်နီမွန်ခင်းစင်မှာအကူညီပေးတယ်တိုးဂိုက်မန်နေဂျာပေါ့နော်ဟိုတယ်မန်နေဂျာဖြစ်တယောက်ဆောင်ထားပါတယ်ရှင်ဟုတ်ဒီကြီးတော့အဲ့လိုပါပဲဆရာပေါ်ပါအဲ့အပေါ်ပါကျောင်းအောင်ပါအိမ်ပေါ်ပါစမအိမ်ပါလူလူအိမ်ပါကိုရိုက်တာတောင်းရမှာရရတာများတယ်ပြီးတော့အဲ့ဒီတော့ကတတ်မုံကဒီ6ရောက်မှာအယုတ်ပြဲထားတော့ဟိုဂျိုင်းနောက်နဲ့ဂျိုင်းနောက်နဲ့ဆိုတော့တော်တော်ဒုက္ခရောက်တယ်ဟုတ်ပြီတော့လမ်းလျှောက်ရတာများတယ်အဲ့ကားဆိုလွန်ခဲ့တဲ့2015ပေါ့နော်ဆက်လက်ကရထားတဲ့ကားလေးပါဆိုတော့ဗာပြောပြောအဲ့တုန်းကကိုယ့်ရဲ့ body ကလည်းအခုထက်ပိုပြီးတော့နည်းနည်းတောင်တင်းခိုင်မာလို့ခံစားရတယ်အခုကနည်းနည်းလေးပိန်နေတယ်ဆိုတော့ဗာပြောကဖုန်းကြီးယူထွက်လာဘာလို့ဖုန်းကြီးယူတယ်မလဲဒီကတော့ကြီးနဲ့မလို့ဒီမှာလည်းသပင်းနဲ့မမြင်ဘူးလားအဲ့သပင်းလားသပင်းဟာဆိုကဲဘာသိလို့လဲပြောပါဟမ်ဘာလို့တာလဲဒါလဲလက်လှည့်ပြမလို့ဒါလုပ်နေနေပြီပါပင်လဲပေါ်မှာကျွန်တော် drone နဲ့ရိုက်တဲ့ခါမှာဒီငပလီရဲ့ရေကဘလောက်ကြည်လဲဆိုတာအရန်ကိုဟိုရေကြည်ပြီးတော့ဟုတ်ပင်လဲကျမ်းမြင်တိမြင်ရတယ်ဗျာအဲ့လိုမျိုးပေါ်မှာကျွန်တော်ရဲ့ action တွေကိုကြည်ရမယ်ဟို room ဆန်ဆန်လေးတွေအဲ့လိုပြောပေါ့နော်ဟိုလူငယ်နှစ်ယောက်ကချစ်တတ်တဲ့အချစ်အကြောင်းလေးတွေအဲ့လိုဟာလေးတွေတော့ရိုက်ထားတာဖြစ်ပါတယ်ဟုတ်ဘဝနဲ့ပင်လဲဘောကဒီကားလေးကရိုက်ထားတာတော့ကြာပါပြီ3နှစ်တော့ရှိပြီဒါပေမဲ့ဇက်လေးကတော့ဟောင်းမသွားဘူးပြိသက်တွေရင်ထဲကိုရောက်မယ်လို့မျှော်လင့်ပါတယ်ပြိသက်တွေအားပေးပါလို့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့မင်္ဂလာညခေါင်းစဉ်လေးကစမ်းတယ်ဇက်ကလည်းတကယ်စမ်းပါတယ်ပြီးတော့ကျွန်တော်ရဲ့ character လည်းစမ်းပါတယ်ကျွန်တော်ဆရာကြီးပါသိကျင်လာကြည့်ကြပါငပလီလိုနေရာမျိုးမှာရိုက်ထားတဲ့လှပတဲ့အရသာလေးတွေခံစားရမယ်ချီးတင်တဲ့ကားလေးကြီးချွတ်တဲ့ကားလေးဖြစ်ပါတယ်ပြိသက်ကြီးလာကြည့်ပါအောင်လို့ဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်ရှင်သာကိုရှိလာပါ